ချောင်းမြူနယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့ကိုဗစ် -19 ကာလလူစုလူဝေးဖြစ်စေတဲ့မဲဆွယ်စီရင်လုပ်ငန်းတွေကိုမဆောင်ရတော့ဘဲဒုတူတူစနစ်နဲ့ပဲလုပ်ကန်ဆောင်ရွက်သွားမှာဖြစ်တယ်လို့ချောင်းမြူနယ် NLD ပါတီအောင်နိုင်ရေးအဖွဲ့ကပြောပါရယ်တရင်တဆင်းသွားတဲ့အခါမှာ9နှစ်တာကာလအစိုးရရဲ့ဆောင်ရွက်ပြင်းပြမှုတွေကျေးရွာဖွံ့ဖြိုးရေးလုပ်ငန်းစဉ်တွေကိုချပြမှာဖြစ်ကလွတ်တော်ကိုယ်စားလှယ်တွေရဲ့ရည်ချင်းတွေကိုရှင်းပြပြီးပါတီကိုမဲထည့်ဖို့စီရင်မှုတွေလုံဆောင်သွားမှာဖြစ်တယ်လို့အောင်နိုင်ကော်မတီကတောင်းရှိသူကပြောပါရယ်ဒုတူတော်စီယုံရေးလုပ်ငန်းစဉ်အတွက်စက်တင်ဘာလ17ရက်နေ့ကစလို့မြို့သားဒီမိုကရေစီအဖွဲ့ချုပ်မြို့နယ်အောင်နိုင်ကော်မတီရုံးခန်းမှာတင်နန်းတွေပို့ချနေပြီးလူငယ်အင်အား120လောက်နဲ့ချောင်းမြို့နယ်ကျေးရွာတွေအထိအင်တရာရောက်လိုက်လံဆောင်ရွက်မယ်လို့သိရပါရယ်ခင်ဗျာ